ဟုတ်ကဲ့ကိုမင်္ဂလာပါခင်ဗျမင်္ဂလာပါဗျာအရင်ဆုံးလည်းဒီအကိုနာမည်နဲ့ဒီကုမ္ပဏီဖွဲ့စည်းနာမည်ပြောပြရအောင်ကျွန်တော်နာမည်ကတန်းဦးပါ The Infrastructure of Myanmar ရဲ့ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုနဲ့ဇီကွက်ဆိုင်ရာဒါရိုက်တာတယောက်ပါအခုကျွန်တော်တို့ဒီတလ3000နဲ့ပေါ့နော်အနေဆုံးည30 3000နဲ့ဒီတိုက်ခန်းပိုင်ဆိုင်မှုဆိုပြီးတော့စာပြီးကောင်းတဲ့ဖော်နေကျွန်တော်တို့သိရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးဘယ်လိုစလို့ဖြစ်တာလဲဆိုတော့ပြောပြပါဦးခင်ဗျနံပါတ်1ချက်ကတော့ကျွန်တော်တို့ဘယ်လိုပြောမလဲလူတယောက်ရဲ့နေမှုဘဝပေါ့လုံခြုံမှုအတွက်အဓိကထားတာပေါ့ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီပုံမှန်ပေါ့တဲအိမ်တစ်လုံးတစ်ခုကတစ်နှစ်မှဆိုလို့ရှိရင်ကျွန်တော်တို့အမြဲတမ်းလိုလိုပေါ့တစ်ချိန်တော့ပြန်ပြင်ရမယ်ဆိုရင်ခမန်းချေဆိုလို့ရှိရင်3သိန်းနီးပါးတော့ကျမယ်လို့ထင်တာပေါ့အဲ့ခါကျတော့ကျွန်တော်တို့ဒီ3သိန်းဝင်းကျင်နဲ့လုတ်ပေးနိုင်လို့ရှိရင်လူတွေဝယ်နေနိုင်တော့မယ်လို့ယူဆတော့အဲ့တော့ကျွန်တော်တို့ဒါကိုဆက်ပြီးတော့ထွက်ရတာထွက်လိုက်တဲ့ခါကျတော့ကျွန်တော်တို့ဒီလိုအပ်တဲ့ကုန်ကြမ်းတွေဒီလိုအပ်တဲ့ဥပမာဆိုလို့ရှိရင်ကျွန်တော်တို့မုတ်ခွက်တို့ကျွန်တော်ဘေးစင်တို့ဒါလေးကကျွန်တော်အရေအတွက်နည်းနည်းဆိုရင်ဗမာပြည်မှာစိတ်အောင်လုံးမတည်လို့မရဒီကောင်းနေကျွန်တော်တို့ကဗမာပြည်မှာတကယ်ကိုစိတ်အောင်လေးတည်လာပါတည်လာပြီးမှကျွန်တော်ဒါလေးလုပ်တဲ့ခါကျလို့ရှိရင် cost ကြီးအများကြီး cost ဆောင်နဲ့အများကြီးကျတော့မှာအဲ့ဒီတော့ကျွန်တော်တို့ဒါကိုထွက်လာတာအဲ့တော့ဒီစီစဉ်နေမစခင်ကကျွန်တော်အရင်တော့ဒီမြို့သစ်စီမံကိန်းဆိုလဲစပြီးတော့အစိုးရဘက်ကလည်းစလုပ်ဖို့လုပ်ခဲ့တယ်ဒါပေမဲ့ကောင်တံဖော်ပြခဲ့ပေါ့နော်အကြောင်းမျိုးကြောင့်အဲ့လိုမျိုးပဲဒီတလောက်4000နော်အဲ့လိုမျိုးပုံစံမျိုးအ ਨੇ ဆုံးငွေကြေးနဲ့တိုက်ခန်းပိုင်ဆိုင်မှုလဲအားလုံး try နေကြစ조사နေကြပေါ့ဗျာလုပ်ငန်းရှင်တွေတော်များများအဲ့တော့ဒီအချိန်တွေမှာကိုတို့ဒီလိုပုံစံမျိုးလုပ်ပိုင်ခွင့်တစ်ခုရသွားတာဘယ်လိုမျိုးပုံစံနဲ့ဟိုလုပ်ဖြစ်သွားတယ်ဗျာကျွန်တော်အခုကဒါကလုပ်ပိုင်ခွင့်ရေလို့မဟုတ်ဗျာအဓိကတော့ကျွန်တော်တို့ right ခေါ်တော့ပေါ့ကျွန်တော်တို့နိုင်ငံသားတရားတွေရဲ့ right ခေါ်တော့ပေါ့ဒီမြေကြီးကကျွန်တော်တို့ကဥပမာဆိုလို့ရှိရင်ကျွန်တော်သူများမြေကြီးမဟုတ်အစိုးရပိုင်တဲ့မြေလည်းမဟုတ်ပေါ့တဘောတကွာလယ်မားဆီကကျွန်တော်လယ်မြေယူလိုက်လေလယ်မြေကိုကျွန်တော်ယူလိုက်ခါကျလို့ရှိရင်လယ်မြေကိုကျွန်တော်အခြားနည်းနဲ့အသုံးပြုအသုံးပြုလိုက်ဥစ္စာတခုကကျွန်တော်တို့ company ရဲ့ပိုင်ဆိုင်မှုတွေကိုထည့်လာမှာဒီခြေလက်ဒေတာမှာရှိတဲ့လူတွေနေထိုင်မဲ့လူတွေရဲ့စုပေါင်းအင်အားဆိုတဲ့ဒီမြို့ပြစီမံကိန်းပေါင်တဲ့မှာဝင်သွားကျွန်တော်တို့ကဥပလီနဲ့အညီလောက်ရတာပေါ့လောက်ပိုက်ခွင့်ကျွန်တော်တို့ရတာမဟုတ်ဘူးဗျဟုတ်ကျွန်တော်တို့ကအစင်းစစ်ဥအလုံးကတက်ဆိုင်ရကျွန်တော်တို့တင်ရတယ်ဥပမာဆိုရင်အစားအဝတ်နဲ့ပတ်သက်လာလို့ရှိရင်အင်ဂျင်နီယာပေါ့အင်ဂျင်နီယာဆိုင်ရသူ့ဥစ္စာသူ့ပတ်သက်ရပတ်သက်ရအလုံးကရှောက်အောင်ရှောက်ထားပြီးမှကျွန်တော်တို့အလုံးကလောက်လို့ရတာဟိုလောက်ပိုက်ခွင့်ကျွန်တော်တို့ရတာတာမဟုတ်ပါဘူးဗျဟုတ်ကဲ့ပါဗျအဲ့တော့ကျွန်တော်တို့ဒီမှာအကြောင်းဒီမှာပါနော်ဒီတိုက်ခန်းပေးသွင်းရမယ်ဒီဘယ်လိုပုံစံပေးသွင်းရမယ်ဘယ်လိုစနစ်တွေနဲ့ဒီတိုက်ခန်းဝယ်ရမယ်ဒီအခုတမိုးနဲ့တိုက်ခန်းတွေကဟုတ်ကျွန်တော်ဒီခြေလက်အခြေပြုထားတဲ့အတွက်နံပါတ်1ချက်ကျွန်တော်တို့ကဘာလဲဆိုခြေလက်ဒေတာကလူကိုကျွန်တော်တို့ဦးစားပေးရောင်းအောင်ပေးရမယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ30 40 30ပေါ့ပုံမှန်ဆိုလို့ရှိရင်30ကဘာလဲဆိုကျွန်တော်ဒေတာခံကိုဦးစားပေးအနေနဲ့30ရာခိုင်နှုန်းရောင်းအောင်ပေးရမယ်ပြည်လက်ကကြတော့ရှင်ကျွန်တော်တို့က40ရာခိုင်လို့အစိုးရဝန်ထမ်းတက်ဆိုင်ရန်သူဌာနဆိုင်ရန်သူလိုအပ်ချက်ပေါ့ဥပမာဆိုသူဒီဒေတာမှာဝန်ထမ်းတန်းရအနေနဲ့သူကအသုံးပြုမယ်ကျွန်တော်ရောင်းပေးရမှာပဲဒါ40ပေါ့ဒါအစိုးရရဲ့လိုအပ်ချက်ကိုကျွန်တော်တို့ကတစ်ဖက်တစ်လမ်းပံ့ပိုးတဲ့သဘောမျိုးပြီးရင်ကျွန်တော်တို့30 30ဆိုတော့ကျွန်တော်တို့ဒီပုံကရလုပ်ငန်းရှင်တွေအတွက်ကျွန်တော်ရတာချက်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့အခုဒီနှစ်ရှည်ကကျွန်တော်တို့ရှင်ပါလေဒီနှစ်30ကဟိုတခါမှကျွန်တော်တို့မတွေ့ခဲ့ရဘူးဗောနော်အခုလိုပထမဆုံးစလုပ်ဖြစ်သွားတယ်စလုပ်ဖြစ်တော့ဘယ်လိုမျိုးကိုယ်ရအိုင်ဒီယာနဲ့ဘယ်လိုအတွေးမျိုးနဲ့စလုပ်ဖြစ်သွားလဲဒီတက်ဘယ်လောက်ထိအချိန်နေယူခဲ့ရလဲဗောနော်ကျွန်တော်တို့ဒီပြီးခဲ့နှစ်ပေါ့ကျွန်တော်တို့စလာတော့မဆာဒီကျွန်တော်၃လပိုင်းနဲ့စပြီးတော့ကြော်ညာတော့ဗောကြော်ညာပြီးတော့ကျွန်တော်စတဲ့မိတ်ဆက်လာတာဗောဒီပြီးတော့တခါကျွန်တော်တို့မေလာမှလည်းကျွန်တော်တည်ပြီးမှရုပ်တက်လည်းမှကျွန်တော်ကြော်ညာခဲ့တယ်ဒါကျွန်တော်ဖြည်းဖြည်းချင်းပေါ့နေရာရအောင်ယူရတယ်။ဘာဖြစ်လို့ဒီ3000ဆိုတဲ့ဥစ္စာတခုကဘလူးမတာမဖြစ်နိုင်ဘူး impossible ပေါ့။ပြောမှဆိုလို့ရှိရင်ဒေါ်လာ30လေးနဲ့အင်ကမ်တခန်းပိုက်မယ်ဆိုတော့ဘလူးမ impossible မဖြစ်နိုင်ဘူးဆိုတော့လူတွေကအသေးခေါက်တွေဝင်ကြပါတယ်။တော်တော်များများလည်းကျွန်တော်တို့လူလိန်လို့လည်းပြောကြပါတယ်။ဒါကျွန်တော်တို့ကအားငယ်စရာလည်းမဟုတ်ဘူး။ဒါတကယ်လို့ကျွန်တော်တို့ဖြစ်အောင်လုပ်နိုင်လားမလုပ်နိုင်ဘူးဆိုတော့ကျွန်တော်တို့နောက်တစ်နှစ် 2019 မှာကျွန်တော်တို့ကဝက်ခဲမယ်အားလုံးကျူဆူပြီးတော့ကြည့်လို့ရတယ်အခုလက်ရှိကျွန်တော်တို့ဒီမြန်မာနိုင်ငံအင်ချမ်းမြေဈေးကွက်ကအရန်ပေါ့နော်ဒီတက်နေတဲ့အချိန်ခါမျိုးပဲရှိနေသေးရဲ့အဲ့တော့ဒီတမိုးနဲ့အေယာပေါ့3000နေစပြီး3000နေလာစင်ကြီးနဲ့2 30
တွင်းရတဲ့ဒီတမိုးနဲ့အရာအကောင့်တွေပေါ်ခဲ့မယ်အခုလုံနေပြီဆိုတော့ဒီပုံမှာအင်ချမ်းမြေဈေးကွက်ပေါ်မှာအကျိုးတက်ရောက်မှုပို့ပြီးကြိုပြီးတော့ခံမှန်းတွက်ချက်ထားတာဗျဟုတ်ကျွန်တော်တို့ကဒီဥစ္စာတမိုးနဲ့တစ်ခုတော့မဟုတ်ဘူးကျွန်တော်တန်ချိကျွန်တော်တို့တေချာပေါက်ယူထားပြီလားဟောလူရတော်များကျွန်တော်တမိုးနဲ့အင်ရလို့ပြောတာဒါကျွန်တော်တမိုးနဲ့အင်ရမဟုတ်တေချာတစ်ခုကကျွန်တော်တန်ချိကျွန်တော်ယူထားလို့တလောက်3000နဲ့ကျွန်တော်လဆင်ကျွန်တော်ပေးမှတ်ယူလာပါဘာလို့ကျွန်တော်ဒီတလ3000ကိုပေးတွင်းချင်အပြည့်ဘာဖြစ်လဲဆိုတော့နံပါတ်1ချက်တကယ်တမ်းပြောလို့ရှိရင်ဒီ address ပေါ့ဒီဘာမှာဒီတလ3000တွင်းွားတယ်183ကနှစ်30ပြည့်ွားရှင်ညာကျွန်တော်က320လောက်ရလာပတ်စံ3ဆလောက်ကျွန်တော်ပို့ပွားလာအဲ့ခါကျတော့ကျွန်တော်တို့ဘာလဲဆိုတော့ဒီပီရိုစီကကျွန်တော်ပတ်စံယူမလားဒါမှမဟုတ်ဘန်နေစီကကျွန်တော်ယူမလားဒါကျွန်တော်ပတ်စံရှာဖို့ရှာနီးကွာချက်တွေတခုပဲကွာလာပေါ့ဟုတ်ဟုတ်ကဲ့ကိုအဲ့တော့ဒီကျွန်တော်နောက်တစ်ချက်ကတော့အခုလက်ရှိဒီလိုမျိုးပုံစံလုပ်တော့ဟိုလူတွေအနေနဲ့ပေါ်မှာလူတွေပေါ်မှာပေါ့နော်ဘယ်လိုမျိုးအာမခံချက်တွေရောတခြားပေးတာတွေရှိမလဲအာမခံချက်ကတော့နံပါတ်1ချက်ကကျွန်တော်တို့ကနှစ်နှစ်ဥပမာနှစ်30ကျွန်တော်တို့ကပြောထားတယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ပေးလိုက်28နှစ်ပဲအကျွေးပေးတာပေါ့နှစ်နှစ်ကကြိုတင်မြောက်ဝင်တင်တာအဲ့ဒီ28နှစ်ပဲအကျွေးပေးထားတယ်ဆိုရင်တေချာတစ်ခုကဒီဆောက်ပြို့လို့မရဘူးဟုတ်လားတေဝါလဲလူစီမှာကျွန်တော်တို့ကပတ်စံဘတော်မှတောင်းလို့ရမှာပေါ့ဟုတ်လားတေဝါလို့လောက်ရမယ်လူအသက်တန်ဖိုးအကြီးဆုံးပဲဟုတ်လားငွေကြေးကကျွန်တော်ဆုံးရှုံးငွေကြေးပဲဆုံးရှုံးမှာလူအသက်ကပြန်ရဖို့မလွယ်ဘူးတေချာတစ်ခုကကျွန်တော်ကအနှစ်30ဘာမှပြောစရာမရှိဒီအဆောင်အာမခံကြပြည့်ရှိပြီလားဟုတ်ကဲ့ project တိဆောက်တဲ့အချိန်မှာဒီမြေယာအငင်းပွားမှုတွေပါရောနောက်ဆက်တွဲပြဿနာတွေကိုဟိုကြိုတင်ဖြေရှင်းတာဒါမှမဟုတ်ဘလို့ပုံစံမျိုးနဲ့အကိုတို့ဒီမြေယာပုံစံမျိုးနဲ့တိဆောက်လေဗျဟုတ်ကျွန်တော်အဲ့ဒီမြေယာနေနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တော်တော်များများတွေ့ဒီမြေယာနေနဲ့ပတ်သက်လာကျွန်တော်တို့ကအဓိကဘာလဲဆိုတော့ဒီဧက20ကျွန်တော်တို့ကသွားပြီးတော့ယူတာမဟုတ်ဒီနေမဲ့လူဒီဒေသလူတွေအတွက်ပဲကျွန်တော်တို့ကပြန်ပြောစောင့်ပြောအဆောက်အအုံပဲစောင့်ပြောကျွန်တော်ဒီမြေတွေဒီပိုက်ဆိုင်မှုတွေအားလုံးတို့ပြန်ပေးခဲ့တာပဲကျွန်တော်တို့ကဘာမှပြန်ပြောတည်ယူပါလို့မှရမှာမရဟုတ်ကဲ့အခုလက်ရှိဟိုစောင့်မဲ့နေရာတွေဟိုလေအရင်ဆုံးရှင်းပြပြပါဦးဗျကျွန်တော်ဒီခုလက်ရှိစောင့်မဲ့ဥစ္စာကနဦးကတော့ကျွန်တော်တို့ဒီဒစင်ရေကျော်ခြေရွာပေါ့ဗျာညောင်တုံးမြို့နယ်မှာရှိပါတယ်သူကရေနဲ့ကွင်းပေါ့ကျွန်တော်ပြောမှဆိုလို့ရှိရင်အင်းလေးလိုပဲရေထဲမှာကျွန်တော်အင်ရန်စောက်တော့ပေါ့အဓိကကျွန်တော်တို့ကဆက်လာတာကျွန်တော်တို့အဲ့ဒီမှာအင်ရန်စောက်ဖို့တော့မဟုတ်လမ်းဖောက်ဖို့ဆက်တာပေါ့ပတိန်ရန်ကုန်ပတိန်လမ်းမကနေပြီးတော့ကျွန်တော်တို့အသွင်း3မိုင်ခွဲကိုသွားတဲ့လမ်းမကိုဖောက်ဖို့လမ်းမဆက်တွေခက်ခဲရှိလို့ဆိုကျွန်တော်လမ်းဖောက်ဖို့အတွက်စတင်ပြီးစကားပြောတာပြောတဲ့အခါကျတော့ဒီငွေချေးပေါ့ဗျာ3မိုင်ခွဲအတွက်ဖောက်ဖို့အတွက်ငွေမတတ်နိုင်ငွေမတတ်နိုင်လို့ကျွန်တော်မြေကြီးယူတယ်မြေကြီးယူလဲဆိုတော့ကျွန်တော်တို့အလကားယူတာတော့မဟုတ်ဒီမှာအင်ရလေးကျွန်တော်စောက်ပြီးရောင်းပေးခြင်းလဲအဲ့ဒါနဲ့စပြီးဆွေးနွေးဆွေးနွေးရင်ကျွန်တော်တို့တော်တော်လေးဒီညောင်တုံးကစတင်ပြီးတော့စကားပြောဖြစ်လာတာဒီတိုက်ခန်းတွေညောင်တော့မှစမယ်တိုက်ခန်းတွေဘယ်တော့စရောမလဲနောက်ပြီးတော့ဘယ်လိုပုံစံမျိုးနဲ့ဝယ်ရမလဲဆိုတာရှင်းပြရပေါ့ကျွန်တော်တို့ဒီဥစ္စာကတော့ဟိုဂျွန်လိုင်လလောက်မှကျွန်တော်တို့စပြီးရောင်းနိုင်ပါဘောခုနပြောတဲ့ဒီစာရေးစာတန်းလို့ကျွန်တော်တို့လိုအပ်မဲ့ဥစ္စာပေါ့နော်အင်ဂျင်နီယာတန်းလို့ကျွန်တော်တို့ဒီဥစ္စာပေါ့အဲမိုင်းနေပေါ့ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့မိုင်းနေဆိုတော့ဒီမေတက်စင်ဘယ်လောက်ရှိမလဲဒါတွေအကုန်လုံးကျွန်တော်တက်လောက်အောင်ပါလုံးလိုက်ခါကြတော့ဒီကောင်အားလုံးဘလောက်ကြာမယ်ဆိုတော့ခမန်းချေဆိုကျွန်တော်6လလောက်ကြာတယ်အဲ့ဒီခါကြတော့ကျွန်တော်တို့ကအစိုးရကရောင်းပေးမှကျွန်တော်တို့ကဒီပတ်စံကကြိုတင်ပြီးတော့တွင်းထားလို့ရမယ်တကယ်လို့ကြိုတင်မတွင်းနိုင်ရင်ဘာဖြစ်မလဲကြိုတင်မတွင်းနိုင်တဲ့ခါကြတော့မြင်မြန်လွဲတဲ့ခါကြလို့ရှိရင်မြင်မြန်ပတ်စံဝင်လာပေါ့အဲ့ဒီခါကြတော့ခုနပြောတဲ့ကျွန်တော်တို့ဒီမြေကိုမဆမ်းမဲ့နဲ့ဟုတ်လားဒီတိုင်းပဲကျွန်တော်အလွတ်တဘောလို့ခုအားဖြစ်လို့ဆောင်းလိုက်လို့ရတယ်ချက်ချင်းအားချင်းအကောင့်နဲ့ပေါ်ချက်တယ်အဲ့ချက်ချင်းဆောင်းလိုက်လို့ရတယ်အဲ့ဒီခါကြဘာပြဿနာတက်လာအချိန်မီးဘာလို့ရေထဲမှာဆောက်ရတဲ့ကိစ္စဖြစ်တဲ့အတွက်ဒါအချိန်မီးပြုတ်ကျသွားနိုင်ခုနပြောလို့ညီဘောမှာဖြစ်တဲ့ကိစ္စလို့ငလင်လန်ဘလောက်ခံနိုင်ဒါကျွန်တော်တို့ကမသိနိုင်ဘူးဒါအင်ဂျင်နီယာဖက်ပိုင်ကအင်ဂျင်နီယာသင်းအဖွဲ့ကဘလို့တုံ့တက်မယ်ကျွန်တော်တို့ကဘလောက်ထိရင်းနှီးမြှင့်နိုင်မလဲဒီအတွက်ကျွန်တော်တို့ကအားလုံးအတွက်ကိုကျွန်တော်တို့ကကာဗာဖြစ်အောင်ဘလို့လုပ်ပေးနိုင်မလဲတေချာတစ်ခုကဒီရေနဲ့ကွင်းဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးကဘာလဲဆိုတော့ဟိုလူတွေရမယ့်ပတ်စံနဲ့နော်ဝင်နဲ့ဝင်ဝင်နဲ့ခုကွန်မန့်နေမှုတွေကတယောက်တစ်ထောင်မှရှိပါတယ်။တယောက်တစ်ထောင်ရှိမှဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်အာအလွယ်တစ်ခုပေါ့ဗျာရှာလို့လွယ်မယ်လို့ယူဆတယ်။
ြင်းနဲ့ကွေးမှာဆိုကျွန်တော်မြေပေါ်ဘာလို့မစောက်ဖြစ်တာလဲ။မှသူ့မှာကွာရေထဲမှာပဲရှိလို့ဗျ။ तू ကပုံမှန်ဆိုလို့ရှိရင် तू ကနွေရတီချိန်မှာလာ तू ကုန်းလို့ဖြစ်ရတယ်။ဒါပေမဲ့မိုးရရောက်လာ तू ကရေတော်ထဲမှာရောက်တယ်။ဒါနေရာအခက်ခဲနေရာရောက်ဖို့အခက်ခဲရှိလို့လား။ဟုတ် तू ကရေထဲမှာကိုရှိလို့အဲ့ဒီရွာကွာ तू ကရေနဲ့ကွင်းရွာဖြစ်တယ်။ဟုတ်တခြားရွာတွေကိုဘာလို့မရွေးချက်ရလဲ။အတခြားပြောဆိုကျွန်တော်တို့စကနဦးကဒီလမ်းကနေပြောဆက်ဖြစ်တဲ့ဆိုသူနဲ့အင်းဆက်ပြီးပြောတယ်တခြားပြောနေလေကျွန်တော်ရှိပါလေမဟုတ်ပြမဆိုရေနဲ့ကွင်းမို့တဲ့နေရှိတယ်သူကဒီနေရာမှာကရေနဲ့ကွင်းဖြစ်တဲ့ရေနဲ့ကွင်းရွာကျွန်တော်ဆက်လို့ကျွန်တော်နံပါတ်၁ချက်ဘာလို့လုတ်ပြချင်လဲဆိုတော့မြို့တကွာကျွန်တော်ရေထဲမှာဆောက်ပြနိုင်ပြီဆိုတာနဲ့တပြဲနဲ့ကျွန်တော်တေချာတကွာကုန်းပေါ်မှာကျွန်တော်အချိန်မီဆောက်လို့ရတယ်ဆိုတော့ကျွန်တော်တို့တတိပေးလိုက်လာပါပဲဟုတ်ကဲ့နောက်ပြီးတော့လေဒီအင်ချမ်းမြေဈေးကွက်အကြီးမားဆုံးဒီ market ဖြစ်နေတဲ့ဒီရန်ကုန်မှာရောဟိုဘာလို့ဟိုရန်ကုန်မှာအရန်လိုအပ်ချက်များနေရပါတော့ဒီအိမ်အရာမျိုးပိုင်ဆိုင်မှုတွေပတ်သက်ဘာလို့ရန်ကုန်မှာမစောက်ဖြစ်တာလဲအခုနပြောလို့ပေါ့ရန်ကုန်မှာလိုအပ်ချက်ဖြစ်တယ်မဖြစ်တယ်ဆိုတာမျိုးတကွာကျွန်တော်တို့ကစမ်းကြည့်မယ်ကျွန်တော်ခြေလက်မှာကျွန်တော်အခြေပြုစောင့်ကြည့်မယ်ခုနပြောလို့ခြေလက်ကကျွန်တော်တို့ခုနပြောတဲ့သဘောတရားလို့ကားခတ်တထောင်ကုန်တယ်ဒါပေမဲ့ तू ဟင်းစားလက်ကရရတဲ့ဒီလူတွေကမြို့မှာနေမလားခြေလက်မှာကိုယ့်အိမ်ကိုယ့်ရမှာနေမလားဒါကျွန်တော်တို့ကစမ်းကြည့်တာပေါ့ဟုတ်ကဲ့ပါကိုအဲ့တော့အကိုအနေနဲ့ဒီပြည့်စွက်ပြောစရာမှရှင်နေပြောရအောင်ဗျအာကျွန်တော်တို့အနေနဲ့ပေါ့ဒီဥစ္စာပေါ့ဟိုဇင်းလုံးတက်တာနဲ့နုံတာအနေနဲ့ကျွန်တော်တို့ကအတက်နိုင်ဆုံးတော့စူးစမ်းပေးလာတယ်နောက်တစ်ချက်ကျွန်တော်တို့ဒီအိမ်ကြီးရဲ့ထူးခြားချက်တကူကကိုပိုင်နိုင်ရန်ဖြစ်တယ်တည်တတ်နိုင်ရန်ပေါ့လေဝင်လေတော့ကောင်းတယ်ပြီးအမိုက်စွန့်ပြစ်လက်စနစ်ကိုပိုင်အမိုက်စွန့်ပြစ်လက်စနစ်အမိုက်ကလည်းရှိပါတယ်ခုလိုအင်ရလိုဖြစ်ကလက်စမ်းလို့အမိုက်ဘယ်မှာပြရမယ်နေရာမျိုးတွေမရှိတာနေတော်တော်လေးညံ့ဖြစ်တာနေကျွန်တော်တွေ့ရတယ်ဒါတွေကိုကျွန်တော်လိုအပ်ချက်တွေပေါ့တခြားလူတွေရဲ့ဥစ္စာပေါ့ညံ့ဖြစ်တဲ့ဥစ္စာတွေကျွန်တော်တို့ကပြုတ်ပြင်ပြီးတော့ကျွန်တော်ကောင်းလာနေအဓိကထက်တုံးသွားတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီအင်ရကဟိုအကောင်းဆုံးမဖြစ်တော့မှသူများနဲ့တော့တာအောင်တာနေရမှာဟုတ်ခုနတစ်ချက်ကျွန်တော်ကြံခဲ့ပါတော့ဟုတ်ကဲ့ဘယ်လိုလူမျိုးတွေကဒီတိုက်ခန်းကိုဝယ်လို့ရမလဲဗျာအာကျွန်တော်တို့ကအဓိကကဘာလို့ဆိုတော့နံပါတ်၁ချက်နိုင်ငံသားဖြစ်ရမယ်ဗမာနိုင်ငံသားဖြစ်ရမယ်နိုင်ငံသားဖြစ်ဖို့အတွက်နိုင်ငံသားစစ်စေးကြပြရှိရမယ်ပြီးရင်ကျွန်တော်တို့ကအလုံးအကန့်ရှိချောင်းပြဖို့အတွက်သက်သေခံဖို့အတွက်အလုံးဓမ္မကတ်လေဘာကတ်ရှိရင်ကျွန်တော်တို့လုံလောက်ပါမယ်ဟုတ်ကဲ့ပါအခုလို့ဒီကျွန်တော်ဒီဘူဒီတင်းဌာနရဲ့မင်းမြတ်မှုတွေကိုပြည့်စုံပြည့်ချရတဲ့ကျွန်တော်တို့ကဒီဌာနကိုစာကျေးဇူးတင်ပါဗျာကျေးဇူးပါပဲဗျာ